ซีเมียซีเมียนะโอเคดาเลียจนเอาแกนี้ဖြစ်ပါတယ်ဒီမှာအခုကပထမဆုံးရတောင်ဒီမှာမရှိတဲ့ဆယ်နဲ့ဆယ်ရာခိုင်နှုန်းရှိတဲ့ပွဲသားတောင်မှာကျွန်တော်ချီရောက်လာပြီအလားအလုံးမင်္ဂလာပါဟုတ်ပြီเนาะပွဲသားညီကိုတွေအတွက်လည်းကျွန်တော်တို့ကဒီဒီဟောလူကိုနဲ့အဲအင်းတွေကျွန်တော်လက်ဆောင်ပေးဖို့စီစဉ်ထားရယ်เนาะလာပြတဲ့လာရောင်းပေးတဲ့လာရောင်းပေးတဲ့လာပြပေးတဲ့ပွဲသားညီကိုတွေအတွက်ပါเนาะโอเคโอเคดาเลียจนเราเนี่ยดีๆไวน์เนี่ยมาป่ะเนาะเราနှက်ခမ်းလွဲလေးပါယူခဲ့လေကိုကျွန်တော်ကိုအပွင့်ဟောရှော့အကုန်ဝင်มาဒါပေမဲ့ဒီကောင်ကနည်းနည်းလေးဟွာဖြစ်တယ်ဝေးဒီတဲ့မြင်တာလေးရကျင်တာဟုတ်ကဲ့နောက်ဝင်နော်နည်းနည်းမြင်တာလေဟုတ်ကဲ့ဟုတ်ကဲ့ကိုနော်ဒါလေးကြီးလိုက်ပါကြည့်မယ်ကြည့်မယ်ကိုကြည့်မယ်ဒါလေးကြီးချက်လောက်ရဒါလေးကြီးအကုန်ကြည့်ပေးမယ်ကိုရာနော်ဒါကျွန်တော်ကြောက်ကြည့်ချင်လို့ငါးရက်လောက်ကြောက်နေမတွေ့ရကြတော့လေကြောက်နေတာတွေ့ပါတယ်ကိုကြောက်ကိုတော့တွေ့ရတယ်မဝင်ရတာပေါ့ကိုရာနော်အနည်းလေကျွန်တော်ဝိုင်းထဲမှာတနေကုန်ရှိပါတယ်ကိုအခန်းလေးတွေမပြီးသေးလို့လေပြန်ရောက်တာတော့ခီးရရောက်တာတော့တမန်မင်းရဲ့ညနေပိုင်းပဲပြန်ရောက်တာပေါ့နော်ခီးပြန်ရောက်တယ်ဒါပေမဲ့ဟိုမင်းရတော့တနေကုန်တော့ဒီကျွန်တော်ဒီရုံငန်းလေးဒီနေ့ live လွှင့်နိုင်အောင်လို့ကျွန်တော်အစအဆုံးလေးတက်နေတာပေါ့နော်ဒီပွဲသားရဲ့ညီကိုတွေအတွက်လည်းရရအောင်ရှေ့အဖီဒီကျွန်တော်တို့အဖီဘက်ပပတ်လေးမှာအဖီထိုးနေပြီးရင်ပန်ကာပေါ့ပန်ကာတွေအစဘာလို့စီစဉ်ပေးထားတာပေါ့နော်မိုးတွေရွာရင်နေပွင့်နေမထိုးမိုးမဆင်အောင်ပေါ့ကိုလာပြတဲ့ပွဲသားတွေတော့ကိုနေနော်ตาเนี่ยเวคาเล่กูบะละแหละ70ပြောเลย70ပြောเลยนี่ๆပြောกูตัวขวาเว้กูอตาเว้ยามากาลาเว้ยกูล่ะเบ้มาไม่ปะได้อยู่เนาะกูรู้เลยอ่ะปอกอยู่เจ้า8000โอเคโอเคกูนี่ๆပြောนี่ๆบะละซื้อมาเลย70ပြောเลย30ลောက်มีจู30ลောက်มีมาน่ะ10ยောက်ใจเด้อกู10ยောက်ใจเด้อ10ยောက်มันนิ้วหนอกูตาပြောมั้ยเนี่ยยันนี้เว้ยติ๋มซุโล20ยောက်ใจเด้อเนี่ยจะไปจีไล่တဆယ်တဆယ်တဆယ်စီစီစီမနော်ဟုတ်ကဲ့စီမစီမပွဲ2000ထည့်ပေးလာမယ်နော်ဒါလေးက500ရဲ့တဆယ်ပွဲ2000ရဲ့ဒီအကိုပါအကိုတဦးတည်းစီးသွားရယ်နော်ဒါလေးကဒီနေ့ပထမအဦးဆုံးပေါ့ကျွန်တော်အခန်းမှာဒါမင်္ဂလာကြောက်ကလေးပါနော်အနိုင်နော်ตอนนี้เท่าไหร่เนี่ยเปียจ้า3 3 3 3มิงลาบาอกุยอกุยเห็นพูล่ะลูกดีกว่าไปมาเห็นพูล่ะลูกวันนี้มาปัดตัวอยู่จ๋ายกว่าละได้จ๋ายกว่าได้จ๋ายอ่ะด้วยละเบ้บอกชาละจ๋ายอ่ะจ๋ายซีไว้ตองแจ้งน่ะแม่มาอยู่ดอกบาเลยว่ะชาบ้านยามละကောင်းကောင်းတော့ပြေးသားတယ်ဟောတော့ပြေးသားကျွန်တော်ယာပိုင်းကောင်းကောင်းကြိုက်တယ်ဘယ်လိုလဲယာပိုင်းယာပိုင်းယာပိုင်းကောင်းတော့တကောင်းအောင်ပြောတကောင်းအောင်ဆိုတာကောင်းလားတော်မှာဘာလဲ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 ကောင်းချောက်လေးပဲဝင်နော်ပန်းနဲ့တော်တော်လေးမှပြအပွင့်သားအသားလည်းဟိုပန်းကလာချောက်သားကောင်းမယ်ဒီချောက်ကလည်းသူ့ရဲ့အခွင့်ရဲ့တဘောကပန်းလည်းလှတယ်ဆိုတော့ကျွန်တော်တို့ကအပွင့်ရရင်တော့ရှယ်ပဲအပွင့်မရရင်တော့မှသူကတော်တော်လေးလှမယ့်အသားလည်းမျိုးပန်းဆူပေါ့နော်ပန်းဆူနဲ့အချက်လိုင်းပတိလိုင်းအတက်လိုင်းကောင်းကောင်းသွားလို့လက်ရှိတော့ຢາပိုင်းထောက်ထားတယ်သူက1000လောက်မှစီးပါဘောเนาะ1000မဟုတ်ရင်တော့မ1000ကက်ကက်လေးမှစီးမယ်ပြောလို့ဒီမှာအခြေတွေ့ရနတ်ပေါက်တွေကလာရဲ့တိုးလာနေเนาะအဲ့တော့ပန်းစုပြားမိုက်ခုရှိရတော့သူကကျွန်တော်တို့ကမနာကြောဆိုတော့လေเนาะအော်ရင်လမ်းပဲကြောက်ပဲคนเนี่ยยันเนี่ยก็เพลุยาเลยกุ๋ยเนาะอ๋อครับชาวบ้านกองๆไปยังมะล่ะชายดิจิจิล่ะดิใช่มั้ยใช่มั้ยครับไปเด้อมา500
500ဘယ်လောက်မှလဲ1000နီးမှာ1000နီးမှာ600ဟုတ်လား600ပေးတာဩ600ပေးတာဆောင်နေရမို့လေဟုတ်လားမကျွန်တော်ကကျွန်တော်စပြီးတော့စီးတာလေ900ပြီးမှကိုညီကိုလေးလုပ်ငန်းလုပ်ကြည့်အောင်လို့ရရှိရပေးတာဟုတ်လားရှိရပေးထားတယ်တဲ့ကို900ပေးလိုက်တာနော်ချောမိုက်တယ်ကိုချောကရှယ်ပဲလက်တွေရတယ်ဖြစ်ရမယ်ကြောင်မျိုးကနော်တို့နေမှာရမ်းလှပါတော့ကိုအတားတန်းကြီးတာပါနော်အတားတန်းကြီးရဆိုတော့အတန်းဝိုက်တယ်နော်ကိုအတန်းနားထောင်ကြည့်ကိုမာနေရမယ်နော်ချေရတော့မမီဘူးကျွန်တော်တက်ပေးကြည့်မယ်စီးမလားတက်ပေးတဲ့ဘက်မှာစီးမလားတက်ပေးမယ်ဘယ်လောက်တက်မလဲကိုလေးတက်ပေးတဲ့ဘက်မှာစီးမဆိုရင်တက်ပေးမယ်ဒါပေမဲ့ရှေ့အောက်ကိုမရအောင်ဆိုတော့ကျွန်တော်ပြန်ပေးအောင်ပဲရှိသွားတော့ကျွန်တော်ကျော်စီးပြီးမှလုပ်ငန်းလုပ်ချင်တာလေနော်ပေးစီးလိုက်550 550 550ဖြတ်ဖြတ်ပါအခုဖြတ်ပါဖြတ်ပါကျွန်တော်ရရင်ဖြတ်ပါဖြတ်ပါတော့အပြောဖြတ်ရအောင်လေအပြောဆိုတာလေအပြောဆိုတာက happy ကိုပြောတာနော်ကိုကျွန်တော်တို့ကအပြောဆိုတာကဟိုဘယ်လိုပြောမလဲခါကြော်လေကျွန်တော်တို့ဟာဖြစ်မဆိုးလို့လေကိုတို့ဟာဒီကော900ကျောက်ကတော့အပြော်ဖြတ်မယ်လို့ပြီးတော့အဲ့ဒီလိုထင်ပါဆိုးလို့နော်အပြော်ဆိုတာကကျွန်တော်တို့ဆူစီးပြီးတော့ဆူစီးပြီးတော့လေပြောပြောပါပါဟဲ့အဲ့ဒီလိုပြောပါပါနော်ဟပ်ပြီးဖြစ်အောင်ပါနော်ဘယ်ဘလောက်လဲမေး950ယူလိုက်ဟောကွဲတောင်းလေးရလားကွဲလို့လို့လားဂျာကြီးရဟာဂျာကြီးရဲ့အနေထားဂျာကြီးရဲ့အနေထားတစ်ခုနဲ့ဟိုဂျာကြီးရဲ့အနေထားတစ်ခုနဲ့ကွဲလို့လို့လားဂျာကြီးရဲ့အနေထားတစ်ခုနဲ့ဟာပွဲလို့တယ်တဲ့လောက်ကြပါအောင်နော်ပွဲလို့ပါမေဟောကပွဲပြောင်းပါပွဲငါးတိတ်ထည့်ပေးလိုက်မယ်ပွဲငါးတိတ်နော်โอเคကျွန်တော်ကြမရဘူးကြည့်တော့โอเคโอเคโอเค550ပွဲငါးတိတ်ပွဲငါးတိတ်ဟုတ်တယ်အဲ့ဒီကိုပြောပြောပါပါစုပြီးတော့လောက်ကြရအောင်လို့လေဒီအရေးကြောင်လေးကျွန်တော်တို့ဖြတ်ပြီးတော့ရင်တော့ရောင်းမိမယ်တော့ဝင်နော်ဒါဘယ်လိုပြောလို့လဲကိုဘယ်လိုလဲဘယ်လိုလဲ6ထွက်တာလေဟုတ်လို့ဖြစ်လို့ဟုတ်လို့ကိုတွဲလင်းပြီးတာဟုတ်ဟုတ်ကဲ့ဟုတ်ကဲ့ကိုဘယ်တော့ပြန်စီးမလဲဘယ်တော့စီးမလဲစင်ပွဲကနားမိကြည့်ပါဦးဟုတ်လားဆိုရင်ကျွန်တော်600လားဆိုသူ့ကျွန်တော်အာယုံပြန်ဆက်ပြီး600လား600လား600လားကျွန်တော်လည်းဖြစ်လေတရားဝင်အဲသူတို့လည်းကျွန်တော်အဲအကြောင်းပြောလို့ဟိုကဒီ900လုံးဝမရတာလားဟိုကလည်းမင်း600စီးလိုက်မင်းက600နဲ့မင်းပြန်ပြီးတော့ဘယ်လိုဖြစ်သွားလဲမဟုတ်ဘူးကိုတို့လည်းပြောတယ်ဆရာကြီးပြောလိုက်ပါလားချက်လို့ပေးရမဘူးလို့ကိုတို့ပေးတာအကြောင်းပြောသူလည်းဘာမှဆက်မလုပ်ဘူးဟုတ်ကဲ့ဟုတ်ကဲ့ကိုတို့ဆိုတော့လည်းတည်ပါဘူးဟုတ်ကဲ့ဟုတ်ကဲ့ပိုင်ရှင်လည်းတည်ရမယ်နော်ချောပေးထားတယ်တဲ့900စီးခဲ့လို့တဲ့ဒါပဲကိုတို့ကိုတို့ကိုတို့ပေးရအောင်ဆိုလို့တဲ့ပိုင်ရှင်လည်းကျွန်တော်သိပါတယ်တဲ့နော်ဒီပိုင်ရှင်လည်းဒီထိအောင်ရှိတယ်တော့ကောအရေးကတော့ချောစီးအောင်လုပ်ချောကမရဘူးလေချောတလုံးအောင်ကိုရချောတလုံးတော့တန်းရမ်းစီးလို့မရဘူးပေါ့နော်ဟိုချောကကထွက်ပေးထွက်စီးရှင်ပူအောင်ဆိုပါလေနော်ဒါပဲဒါကြောင့်ဒီဒီကျွန်တော်တို့အရှင်းချင်းပေါ့ကျွန်တော်အရှင်းချင်းဆိုတာကျွန်တော်တို့တည်ဟိုကုန်လေဆိုတော့ကျွန်တော်ပေးရဆိုရင်တော့ကျွန်တော်ဟိုမစင်းရင်စိတ်ဆိုးမှမလို့ပေါ့နော်နောက်ကြောက်တွေကြည့်အောင်လို့ဒါစီးပြတာပါလို့ပါလို့မပြောကောင်းရင်တော့ပွဲစားရတက်တာပေါ့နော်အဲ့ဒီလိုသွားပါလေအဲချောက်လောကလည်းလွယ်တော့မလွယ်ဘူးကွေအပြောဆိုလေးတွေရောအတွားလာလေးတွေကသူစီးလေးနဲ့ကန်းလေးနဲ့ပေါ့နော်ကျွန်တော်အကွက်နဲ့တွားတာကိုရမ်းပြီးမှစိတ်ထဲမှာထင်တာမြင်တာဆွတ်ပြောလို့ဆွတ်ပေးလို့မရဘူးပေါ့နော်ဒီနေ့တယောက်ကကျွန်တော်တို့ကပညာချင်းလဲရှင်ရပါတယ်နော်ပညာချင်းရှင်ရပါတယ်ခန်းယူရရပညာချင်းတော့ပညာတော့ကျွန်တော်တက်ပေးကြည့်မယ်လေစီးအောင်မလားဘွားဘလောက်အောက်ကိုမစီးတော့ဘူးလေပြောဆောက်လာဆိုကျွန်တော်အာရုံပြန်ချမှာနော်ဒူးလင်ပေးတာဆိုပြီးတော့ကျွန်တော်လည်းဒူးလင်ထည့်ရတယ်ဒူးလင်ဟာတွင်လို့ဟုတ်လားကျွန်တော်ထည့်ရယူလားဟုတ်လားဟောချောက်ဝဲတာပေါ့ဟောကျွန်တော်ထည့်အောင်ဝဲဘူးရပါဒီပန်ရှင်ကဟာလာဆိုတော့မင်္ဂလာပေါ့ကွာနော်ကျွန်တော်ဘာမှမပြောတော့ဒါဆိုတော့မဆိုးပါဘူးပန်ရှင်ကတော့ဒီပန်ရှင်ကျွန်တော်နည်းနည်းလေးခြံပြီးတော့ဟိုဟာရှောင်းခိုင်းမှရမှာကျွန်တော်တို့လည်းနည်းနည်းခြံအောင်လေနော်ဟာဒီလိုတော့ရမှာပဲကြောက်ဆိုရတော့ကွာဟိုကြောက်တမားအစ်မန်ဆိုရင်တော့ကျွန်တော်တို့တကယ်စီနီယာဆရာတမားတွေရဲ့စကားရှိတာပေါ့နော်ကြောက်တမားတာအစ်မန်ဆိုရင်ကျွန်တော်တို့ခြံပေးရတယ်ကွာအဲတက်ဆုံးပေါ့နော်တက်ဆုံးမရရကျင်တဲ့စိတ်ကိုမထားရအောင်ကြောက်တမားအစ်မန်ဆိုရင်ပေါ့နော်တူတော်ကိုခြံအောင်ကိုတော်လည်းမြင့်တဲ့လားမြင့်ရင်ခြံပေးရတယ်အကြောင်းမှာမင်္ဂလာဖြစ်တာပေါ့နော်ကိုလည်းမင်္ဂလာဆက်ဖြစ်တယ်ကိုရှေ့ကလည်းဝယ်မဲ့လူကဝယ်တာပေါ့နော်
那个哎俺俩啥子俺俩啥子真的俺俩啥子对吧我们脱他的时候别人嘛我们脱他的时候别骂他老几吧老嘛了他十几吧那就能拿着他明天就能你明天只有这笔的吧没想好呢 OK OK 他另外拿着他十几了他别的好给你了吧明天了吧明天了吧那还能拿过你明天了吧下几百码的鬼困难下码的就能到院的时候那种挂鼻鬼啊那就能带带来的也带来的不买带几样了我是在东山里边教过的教的那叫个脸了，老板。啊，那。来呢？来的呢？叫个呢？那个来来看看了，那我就来来你那个套路比较偏，哎，这个嘛，好的，过的好的，太难的过的 ，OK 吧，过的 OK， 来了等于吧，就那来这块的来你嘛，这来的了，就那，我都说六二七系列啊，买了没？我都都来系列说的，系列，我都系话不，系列那弄哪里我就那，我要就那东北进来吧，那。像那把电锅都洗完了，那什么那个那什么那个那阿老多，我干嘛回去了？过年呀，过年呀，我那叫那什么，我的皮鞋，我的皮鞋，过年我身体洗完了，就那带几枚嘞不？带几枚嘞？带点多呀，我那，哎，我刮胡不拉什么不拉不拉，阿古没洗到了。这边嘛也没留的，都来也没留的咯。哦，古多啊，皮没洗呢，把腿呢皮嘛没穿呢。后来 CP 台的我们洗了，古多呢 CP 也嘛没呢。我刚刚在北京没洗嘛。哎呀，我们洗吧，那那边回来你啊，那我过来我帮忙你呢，那没那皮袄了，你那我比较阳开呢，没换，洗干呢。我过来顾他吧，我顾等我，等我不来了，等我那谁，那谁呢？我过来啊，谁来的？我来看你来啊，七十的别了哇，等我那谁叫过来啊？哎呀，我来看你半仙，七十的不嘛没有了，没谁不没一包，我说，喏，我过过面那的小老几来哦，我小小老几干那不面那掏开那看见，我说哪来了？在那掉的呢？小那不看你把一木空挂包在酒店，过阿弟路表的家说了的，啊，别不弄，那你弄司机吧。小人表面上叫你洗碗，今天的俺就了，老板老板，那你也到过，现在俺就得背了那个腰肌了，每礼拜干么？养肝那么俺就养肝那么，那洗了。